อาลุเมมิงลาบาจม้าหนเมก็ดอกเตอร์ปิวิญญาณဖြစ်ပါတယ်จม้าอดีตบัดเปียปะจินเนี่ยอาจารย์ยาတော့ทีวียอกาจังมาဖြစ်ပါတယ်ทีวียอกาก็โควิด-19โนเวกูซะคันอ่ะเองกูซะแต่หลุมาแล้วแอนติเยရှိတယ်လို့မိမိကနေတဆင်တခြားလူတွေပါပြန်ပြီးတော့တဆင်กูซะနိုင်เนี่ยအတွက်မိမိရဲ့မိသားစုဝင်တငယ်ချင်းတွေအကုန်လုံးပါแอนติเยရှိပါတယ်ทีวียอกาက ကာွယ်လို့လည်းရသလိုကုသလို့လည်းရရဲ့ယောဂတစ်ခုဖြစ်ပါတယ်ဒါပေမဲ့တေချာစနစ်တကြာကုသမှုမခံယူခဲ့ရင်เนาะတက်အန်ဒီရရှိရဲ့အထိဖြစ်ပေါ်နိုင်ရင်ဘယ်လိုလက္ခဏာတွေခံစားရမလဲဆိုတော့ချောင်းဆိုးမယ်သုံးပတ်နှစ်အထက်ချောင်းဆိုးမယ်အစားအသောက်ပြတ်မယ်ကိုလေးချိန်ကျသွားမယ်ဖျားမယ်ညာဘက်ချွေးစည်းတွေပြန်လာမျိုးတွေဖြစ်နိုင်ပါတယ် တခါတည်းမှာတော့ချောင်းဆိုးသွေးပါတာမျိုးတွေရင်ဘက်အောက်နာမျိုးတွေတွေ့ပြီးဖြစ်နိုင်ပါတယ်။အင်းတီဘီကဘက်တီးရီးယားယောဂဖြစ်တဲ့အတွက်ကြောင့်မလို့ပိုးသက်ဆေးအန်တီဘိုင်ယိုတစ်တောက်ရပါတယ်။တီဘီယောဂအတွက်တီးသန့်ပိုးသက်ဆေးခိုင်လိုင်းရှိပါတယ်။အဲပိုးသက်ဆေးတောက်မယ်ဆိုရင်အနည်းဆုံး6လတောက်ရပါတယ်။မပြတ်မကွက်တောက်ရပါတယ်။တီဘီယောဂရှိချောင်းကိုဘယ်လိုမျိုးသိနိုင်မလဲဆိုတော့တလေးစစ်
ဒီလိုမျိုးကလက္ခဏာလောကမပြဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ကနေပြီးတော့တီဗီကိုအနိုင်တိုက်လိုက်နိုင်တဲ့အတွက်ကြောင့်မလို့တီဗီကဆက်လက်မကြီးထွားတော့ဘဲနဲ့ခန္ဓာကိုယ်ထဲမှာပုံအောင်နေတဲ့သဘောတဘာဝပါတလေးစစ်ကြည့်လို့ရှင်လဲ negative ပြမယ်X-ray ဓာတ်မှန်ရိုက်ကြည့်ရဆိုလို့ရှင်လဲမပေါ်တတ်ပါဘူး လူတော်တော်များများမှာလေးတန့် ATV ရောဂါကိုတော့ MDR TV လို့ခေါ်ပါတယ်။ဘာဖြစ်လို့ဆေးမတိုးရတာလဲပြောပြချင်ပါတယ်။နံပါတ် 1 အချက်အနေနဲ့ကတော့ဆေးကိုပုံမှန်မတောက်ဘူး။ဆေးကို 6 လမပြည့်ခင်မှာဆော့ဆီးစွာရက်လိုက်မယ်ဆိုရင်လည်းဖြစ်နိုင်ပါတယ်။နံပါတ် 2 အချက်အနေနဲ့ကတော့မိမိမှာရှိတဲ့ body weight နဲ့တေချာမပေးထားဘူးဆိုလို့ရှိရင်လည်းတေချာမတောက်နိုင်ဘူးဆိုလို့ရှိရင်လည်းဖြစ်နိုင်ပါတယ်။နံပါတ် 3 အချက်အနေနဲ့ကတော့ကိုတောက်တဲ့ဆေးရဲ့ quality ကမကောင်းဆိုရင်လည်းဆေးမတိုးတဲ့ TV လေးဖြစ်နိုင်ပါတယ်။ ဆေးမတိုးတဲ့ TV ကအရန်ကိုကြောက်ဖို့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့အရှိမပြောဟားတဲ့အတိုင်းပဲ TV ရောဂါတစ်ခုဖြစ်ရင်ပိုးသက်ဆေးနှစ်မျိုးသုံးမျိုးလောက်ပေါင်းတောက်ရတတ်ပါတယ်။အဲ့ဒီပထမအဦးဆုံးတောက်တဲ့ပိုးသက်ဆေးကတော့ first line anti-TV လို့ခေါ်ပါတယ်။ဆေးမတိုးတဲ့ TV ဆိုတာကအခုနကပြောတဲ့first ပိုးသက်ဆေးအပြင်းစားတွေတောက်ရမယ်ပြီးရင်ထိုးဆေးတွေပါပါလာတတ်ပါတယ်ပြီးတော့ကုသရဲ့အချိန်ကလည်းနှစ်နှစ်အထိကုသရပါမယ်နောက်တစ်ခုကအဲ့ပိုးသက်ဆေးတွေကအရန်ကိုပြင်းပြီးတော့ဈေးလဲအရန်ကြီးပါတယ်ကြတော့အခုနကဆေးရင်ပါတီဗီအဆင့်မြင့်သွားပါတယ်ဆေးပေါင်းစုံရင်ပါတီဗီဆိုတာကအခုနပြောရဲထိုးဆေးတွေတောက်ဆေးတွေနဲ့ကိုမရတော့ဘဲနဲ့အရန်ကိုပြင်းတဲ့ပိုးသက်ဆေးအပြင်းစားတွေ သုံးရတတ်ပါတယ်ပြီးတော့ဆေးပေါင်းစုံရင်ပါတီဗီဆိုတာမှာဆိုလို့ရှင်လေဆေးအကုန်လုံးကိုယင်ပါနေတဲ့တီဗီအစ်နှစ်ရောက်သွားပြီးတော့ကုစရာဆေးမရှိတော့တဲ့အထိဖြစ်နိုင်ပါတယ်ဒါတော့ကိုယ်မှတီဗီယောဂါဖြစ်သွားရင်လေသူကဆေးနဲ့ကုသလို့ရတဲ့ယောဂါဖြစ်တဲ့အတွက်ကြောင့်မလို့ဆေးသေးစာတောက်ရမယ်ကိုယ့်ကကိုယ်ဆေးမရက်လိုက်ရဘူးအချိန်မမှန်တောက်တာမျိုးကိုလုပ်ရပါမယ်အဲ့လိုလုံးမထားရင်
မဟုတ်ပါဘူးခုတလို့ပြောက်ပါရဲ့တခါ TV ဖြစ်ပြီးရင်ကိုယ်စီမှာတစ်တန်းလုံး TV ဖြစ်သွားမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ပိုးသက်စေးတောက်ပြီးဒီ TV ရောဂါအမြင့်ပြက်ပြောက်ကင်းနိုင်ပါရဲ့ TV ရောဂါနဲ့ပတ်သက်ပြီးတော့မေးခွန်းနေရှိရင်လည်းဒီဗီဒီယိုရဲ့အောက်မှာ comment မှာမေးထားလို့ရပါရဲ့ဗီဒီယိုကအကျိုးရှိရဲ့ဆိုရင်အားလုံးသိအားဝေမျှပေးပါ share လုပ်ပေးပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်စိတ်ချမ်းသာကိုကျမ်းမာကြပါစေ